တာယာဝတီခရိုင်နဲ့တလင်းမျိုးနဲ့တရက်တပင်ကြီးရွာမှာမြေတူးဖော်ကြီးနဲ့ရှေဟောင်းစီရီတစုကိုတွေးဖော်တွေ့ရှိခဲ့ရပါတယ်ဦးထွန်းတိန်သတင်းပေးပို့ထားပါတယ်ခင်ဗျာနတ်တလင်းမျိုးနဲ့တရက်တပင်ကြီးရွာကအုတ်ချုံရည်မှုဥမြင့်ဆိုးပိုင်တဲ့မြေမှာအုတ်ဖို့ဖို့မြေချင်းတူးရွာကနေအခုလိုတွေ့ရှိခဲ့တာပါပြီးခဲ့တဲ့ဖေဖော်ဝါရီလ၂ရက်နေ့ကစတင်တွေ့ဖော်ခဲ့ပြီး၅ရက်နေ့မှာစီရီတော်နဲ့အတူညာတော်နတ်မလောက်ရှိတဲ့ဝေစင်းတို့တော်နှစုခေါလောင်းငယ်တလုံးချင်းစရုပ်တရုပ်၎င်းရုပ်တရုပ်နဲ့စီရီစိတ်ပိုင်းတွေကိုတွေ့ဖော်နိုင်ခဲ့တာလည်းဖြစ်ပါတယ်ဒီလိုတွေ့ရှိခြင်းတွေကိုအကြောင်းပြုပြီးတော့အဲဒီနေရာမှာဖယားကိုအချိန်တုန်းကဖယားတဲခဲ့ဘူးတယ်လို့ဒီလိုယူဆပြီးတော့ယင်းဖုံဖုံတို့ဆရာတော်တန်ဃာတော်တွေရောပင့်အဲလူကြီးခဲ့တဲ့လူပုဂ္ဂိုလ်တွေရောတိုင်မင်းနေနိုင်ပြီးတော့အဲဆိုင်ရဆိုင်ရသက်ဆိုင်ရမယားကိုအကြောင်းကြားအကြောင်းကြားပြီးတော့အဲယခုလိုတူးဖို့ခြင်းဖြစ်ပါတယ်ညီကစိန်နေပေါ့ဗျာညီကစိန်တော့တဖြည်းဖြည်းအုပ်ချိုးလေးတွေပါလေးတွေတွေ့တော့ကျွန်တော်အပေါ်မှာပြစ်ခိုင်းထားတယ်သူ့ထားပေါ့နောက်အောက်ရောက်တော့15ရက်နေ့ညနေတတောင်းမှာခုနကမုတ်ပေါက်လို့ထင်ရတဲ့ဟာကိုတွေ့တယ်အဲ့တော့ကျွန်တော်မှထူးခြားဖြစ်စဉ်တင်နေပေါ့ဗျာတင်ပြီးတော့ပါပြီးတော့ကြီးပါသူကြီးပါသားတွေနဲ့နေသူနေသားတွေအားလည်းပဲသူတို့ดูเจมาเรนอกจากเจ้ามาตังกาโรนี่ปิ้งเผ็ดพี่တော့10ရက်နေတော့อ่ะပေါ့တဘိုးတယ်လာစမ်း10ရက်နေလာမသိဘူးအဲ့ဒီမှာตังกาโรนปิ้งเผ็ดพี่တော့ตังกาโรนရဲ့ဩဝါဒကိုခံယူပြီးတော့มาကျွန်တော်တို့အဲ့ဒါမလောက်တာပါတူးပေါ့တော့ရှင်ရှင်အောင်သူတရနာဥစ္စနာဒုတိယညွန်ကြိုင်မှုဥဇော်မျိုးကြော်ကတော့အဲ့ဒီရှင်အောင်ဇေဒီရဲ့တတ်တန်ဟာနေ့နေရာဝင်းတင်ရှိနိုင်ပြီးရေတိုက်စားလို့နှုံးဖို့မြေတွေတဖြည်းဖြည်းနဲ့ဖုံးထားတာလည်းဖြစ်နိုင်တယ်ကုတော်ပြေဇေဒီလည်းဖြစ်ဖို့များတယ်လို့ DBB ကိုပြောပါတယ်ရှင်းအောင်စီဒီတော်သိရှိမှုနဲ့ပတ်သက်ပြီးဒေတာကန်ဆရာတော်နှစ်ပါးဦးဆောင်ကဂေါ်ဘကကော်မတီအဖွဲ့စီထားပြီးဇေဒီကိုပြန်လည်တိဆောက်သွားမယ်လို့လည်းသိရပါဗျ။ကျွန်တော်ထွန်းထွန်းသိမ့်ပါ